ကျွန်တော်စိတ်နဲ့ဆရာကြီးကအတုကအတုပဲအစ်စ်ကအစ်စ်ပဲဆိုတာကိုကွဲပြားအောင်ဆရာကြီးလှုပ်ပြခဲ့တယ်ပေါ့လှုပ်ပြခဲ့တဲ့ခါကျတော့အကြီးအကဲတွေလက်ခံပါတယ1984ပေါ့1984မှာဆိုရင်ကျွန်တော်တို့ဒီသာသနာတန်ရှင်းရေးဆိုပြီးတော့เนาะဒီရွှေကျော်အပဝင်ပေါ့ဒီတိုက်ဆရာတွေဓာတ်ဆရာတွေနတ်ဆရာတွေအကုန်လုံးလိုက်ပြီးတော့ဖမ်းနေစီတဲ့တစ်ခေတ်ကြုံလိုက်ရသေးတာပေါ့เนาะအဲ့ဒီကောင်သေရင်သွားရမယ်အဝီကြီးငရဲကိုဆိုင်းရမြင်အောင်ပြဆိုင်းရမြင်အောင်ပြခဏခေါ်သွားတော့အမလေးအမလေးဆရာငရဲဦးလည်းခဏဆင်းကြည့်မလုပ်ပါနဲ့ကြောက်ဘူးလို့ကြောက်ပါပြီမလုပ်ဝင်ပူးပြီးတော့သူ့ထွက်ပြီးတော့ဆဲလို့လှုပ်လိုက်တယ်ဆိုတဲ့အကြောင်းလေးပြောပြပြီးတော့ว่าကျွန်တော်ကလက်တွေ့မကြရင်ဘယ်အရာဘုမကျွန်တော်ယုံတတ်တဲ့အလေးထားတော့မရှိဘူးပေါ့ကျွန်တော်အဖေကိုယ်တိုင်ကဒီပယောဂဆိုတော့မယုံအာเนาะဘာအောက်လန်းလဲဆိုပြီးတော့လမ်းမကိုထွက်ပြီးတော့ကလောတုတ်ဆဲတဲ့အစင်တိဖြစ်တာပေါ့เนาะအဲ့ဒီမှာပညာသေးကကျွန်တော်အဖေကိုဒီကျွန်တော်အဖေတောင်းမဲ့လက်ဖေးထဲမှာထည့်ပြီးတော့လှုပ်လိုက်တဲ့အခါမှာကျွန်တော်အဖေရဲ့ဒီ1 byte ထဲမှာအလုံးကြီးပြီးနေတယ်ကျွန်တော်တို့မြင်နေရတယ်ကျွန်တော်တို့လက်နဲ့စမ်းကြည့်လို့ရတယ်အဲ့အလုံးကြီးကဒီလိုဒီလိုပြီးနေတယ်အပေါ်တက်လက်အောက်ဆင်းလိုက်ဆိုတော့အဲ့ရေလေးတစ်ခွက်လောက်တောက်ပြီးတော့ကျွန်တော်အဖေကအော်နေတာအားလုံးကြပါအောင်များကဲကြပါအောင်များကျွန်တော်ဘိုက်ကြီးအောင်နေပြီလုံးကြပါအောင်များကဲကြပါအောင်များပေါ့နော်ဆေးရုံနေဆေးကန်းနေတွားရင်ဘာယောဂါမှရှာလို့မရဘူးပေါ့အဲ့ဒီတီတီဆန္ဒတို့ဘာတို့ဒီရှိတဲ့ဆေးရုံဆေးကန်းနေကုန်နေဗျာဘာယောဂါမှရှာမရခဲ့ဘူးပေါ့နောက်ဆုံးကျတော့အဲ့ကျွန်တော်အဖကျွန်တော်အမေရဲ့အကူအကြီးဆုံးဖြစ်တဲ့ကျွန်တော်အဖရွှင်ကျော်ဆရာနဲ့တွေ့တော့မှသူကုသလိုက်တဲ့အခါမှာကျွန်တော်အဖေယောက်ျားအရင်မှကြီးမယုံမှုဆိုတဲ့လူကိုလှုပ်ထားတဲ့ပညာတွေကဝင်ပူးတာဝင်ပူးပြီးတော့သူထွက်ပြီးတော့ဆဲလို့လုတ်လိုက်တယ်ဆိုတဲ့အကြောင်းလေးပြောပြပြီးတော့ကုသပြီးတပြိုင်နက်ထဲမှာပဲကျွန်တော်အဖေဘိုက်ထဲမှာပြေးနေတဲ့အလုံးကြီးကနာယီဘိုင်းအတွင်းမှာပျောက်သွားတယ်။အဲ့ဒီမှာစပြီးတော့အော်ဒါလေးတကယ်ရှိပါလားဆိုတော့ကျွန်တော်စပြီးတော့ယုံကြည်တယ်ပေါ့နော်။ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်ပညာရုပ်ပြောတဲ့ခါကျတော့ကျွန်တော်မိဘတွေကအသက်က6နှစ်သားလောက်ပဲရှိသေးတယ်ဆိုတော့ကျွန်တော်ပညာမယူခိုင်းဘူးပေါ့ဗျာ။အဲ့တော့ဒါပေမဲ့ကျွန်တော်အသက်12နှစ်သားလောက်ရောက်တဲ့အခါမှာတော့မိဘတွေသဘောမတူလဲကျွန်တော်ယူတယ်ဆိုပြီးတော့ကျွန်တော်အတင်းကျွန်တော်ဆွတ်စေးလို့စေးပေါက်လုတ်ပြီးတော့အဲ့ဒီကနေကျွန်တော်ခိုင်းဝင်တယောက်ဖြစ်ခဲ့တာပေါ့။ခိုင်းတော့ဆန်းတက်တဲ့တန်နေလေအများကြီးခံရတယ်ပေါ့မိမနဲ့ဖြတ်တယ်အရက်နဲ့ဖြတ်တယ်ကျွန်တော်ကငငယ်လေးအရက်မတော့တတ်ဘူးဒါပေမဲ့အပညာယူပြီးတဲ့အချိန်ခါမှာဆရာတယောက်ဖြစ်လာပြီးဆိုတဲ့အချိန်ခါမှာအရက်တိုက်မဲ့တငယ်ချင်းတွေအများကြီးဖြစ်နေတယ်အလားငါတိုက်မဲ့အဲ့လိုခေါ်တာမိန်ကလေးတွေကမှအစပေါ့နော်အဲကျွန်တော်ကိုအတင်းအသေးအတန်လိုက်ပြီးတော့ကြိုက်တာတွေအဖြတ်ပေါ့နော်အမျိုးမျိုးအဖြတ်ပေါ့အဲ့လိုအဖြတ်တွေကိုအမျိုးမျိုးကြုံခဲ့ရတယ်ထမင်းတွေလည်းငတ်ခဲ့ဘူးတဲ့အဲ့ဒီဆန်းတက်တဲ့တန်ကိုခိုင်းကဆန်းတက်တဲ့တန်ကို9နှစ်လောက်ကျွန်တော်ခံပြီးတော့မှအခုလိုမျိုးဆရာမင်းကျော်သိန်းဆိုတဲ့နာမည်တစ်လုံးနဲ့ယက်တီနိုင်တဲ့အခြေအနေကိုကျွန်တော်ရောက်လာခဲ့တာ9နှစ်လောက်ပဲရှိသေးတယ်ပေါ့နော်ချွင်းကျော်အိစာတရားမိဒီစီခိုင်းတော်မြတ်ကြီးရဲ့ခိုင်းပညာကိုခံအောင်မယ်ဆိုလို့ရှိရင်အဓိကတစ္ဆာ3ချက်ထိန်းရတယ်အဲ့တော့တစ္ဆာကတစ္ဆာတက်တက်ပေါ့စီကံကအဖွဲစီးရဲ့စီကံကစီကံတသက်ပေါ့နော်ကျွန်တော်တို့ရွှေရင်ကျော်ခိုင်းရဲ့အဓိကသစ္စာ၃ချက်ကနံပါတ်၁ပညာခံဦးတဲ့နေရာနေစပြီးတော့တေသေးရဲ့ကိုစေဝါဖြစ်မှလွဲ၍လိမ့်ကြံတောက်စားခြင်းမပြုပါဘူးအဲတချို့မျိုးသမီးတွေပါတယ်ဆိုလို့ရှိရင်ဒီအရက်နဲ့မှအရက်နှင်းငယ်နဲ့မှတောက်ကြတဲ့မျိုးသမီးကျမ်းမာရေးကိစ္စတွေရှိတယ်လေဒါကြောင့်မလို့တေသေးရဲ့ကိုစေဝါဖြစ်မှလွဲပြီးလိမ့်ကြံတောက်တိပါလျက်နဲ့စေဝါဖြစ်မှလွဲပြီးလိမ့်ကြံတောက်စားခြင်းမပြုပါဘူးအမဲသားကျွဲသားနွားသားများကိုတိပါလျက်ဖြင့်မစားမတောက်ပါဘူးအဲ့တော့သူတပားကြီးကံမပိုင်ရှိတဲ့အမျိုးသမီးကြီးအမျိုးသားတွေနဲ့မဖောက်ပြန်ရဘူးဒီသစ္စာ၃ချက်ကိုထိန်းနိုင်ရင်ရွှေညောပညာခံလို့ရပြီဒီသစ္စာ၃ချက်ပြည့်ရင်ရွှေညောပညာပြည့်တယ်အဲဒါကသစ္စာအပိုင်းပေါ့အဲ့တော့ကျွန်တော်တို့အဖွဲ့အစည်းမှာအဖွဲ့အစည်းမှာခေါင်းဆောင်ဆရာတွေရှိကြတာပေါ့ခေါင်းဆောင်ဆရာတွေကနေပြီးတော့ကိုယ်အုပ်ချုပ်ကားတဲ့ကိုယ်တပည့်သားသမီးကိုကြည့်ပြီးတော့စီကံချက်တွေကလိုရင်းလိုအပ်တယ်လို့အတိုးအလျှော့လုပ်တာတွေတော့ရှိတယ်ဒီသစ္စာ၃ချက်ကတော့ပုံသေးပဲအခုကျွန်တော်အဖွဲ့အစည်းမှာဆိုလို့ရှိရင်ကျွန်တော်အဖွဲ့အစည်းမှာလူဆိုးနည်းနည်းများတယ်
လူဆိုးတွေနည်းနည်းများတဲ့အခါကျတော့အရင်တော့မကောင်းခဲ့တဲ့အယက်သမားတွေဖဲသမားတွေလောင်ကစားသမားတွေများတယ်ကျွန်တော်အဖွဲထဲမှာဆိုရင်ဒါဆိုရင်ဒီလူတွေကိုကျွန်တော်ထိန်းချုပ်ဖို့အတွက်ကျွန်တော်စီကန်းချက်တစ်ချက်ထပ်ပြီးတော့တိုးလိုက်တယ်ပညာခံပြီးတဲ့နေ့ကစပြီးတော့လောင်ကစားဖြစ်တဲ့ဖဲရိုက်တာတို့ကြက်တိုက်တာတို့နွားတိုက်တာတို့လုပ်ပြီးတော့အသက်မွေးဝမ်းကြောင်းမပြုတ်အောင်ဆိုတဲ့စီကန်းတစ်ချက်ကိုကျွန်တော်ထပ်ပြီးတော့တိုးလိုက်တယ်အဲ့အဲ့လိုမျိုးပေါ့အဓိကပင်မသစ္စာကတော့ဒီ၃ချက်အာတစ်ဖွဲနဲ့တစ်ဖွဲဒီသစ္စာ၃ချက်အပြင်စီကံချက်တွေကတော့မတူညီတာမျိုးတွေတော့ရှိနိုင်တာပေါ့နော်အိမ်တော်ကတော့ပြုလို့ရပါတယ်တဘာဝပညာဆိုတော့လေဒီမိကွန်းကနှစ်ပိုင်းပိုင်းပြီးတော့ကျွန်တော်ဖြေရမှာပေါ့နော်အဲ့တော့ကျွန်တော်တို့ဂိုင်းမာကနှစ်ပတ်လေကတော်ဝဲကြီးဆိုတာရှိတယ်လေနှစ်ပတ်လေကတော်ဝဲကြီးကဘယ်လိုမျိုးလုပ်ကြလဲဆိုတော့ကျွန်တော်တို့အဖွဲ့ရဲ့ဥဆောင်ဆရာကြီးတွေရှိကြတယ်ပေါ့ကျွန်တော်တို့အဖွဲ့ရဲ့ဥဆောင်ဆရာကြီးဆိုလို့ရှိရင်ဒီလက်ရှိဒီစေနာရင်ဆရာကြီးပေါ့ဒီစေနာရင်ဆရာကြီးဦးတန်းညုံပေါ့ကျွန်တော်တို့ကစေနာရင်ဆရာကြီးရဲ့အာတာမီမြစ်တွေပေါ့သူရဲ့အစင်ဆက်ကဆင်းသက်လာတာဖြစ်တယ်တရောမလို့ကျွန်တော်တို့လှဲတန်းမှာဆရာကြီးရဲ့နှစ်ပတ်လေကတော်ပွဲကိုကျွန်တော်တို့နှစ်ဆင့်နှစ်ဆင့်သုံးလပိုင်းထဲမှာကျွန်တော်တို့ကျင်းပါတယ်အဲအဲ့ဒီမှာမှဒီဓာတ်ပုံเนี่ยကျွန်တော်ဆရာပေါ့အာကျွန်တော်ရဲ့ဆရာဆိုလို့ရှိရင်လည်းပဲသူ့ရဲ့နှစ်ပတ်လေကတော်ပွဲကိုအော်တွန်တေးရွှေလီကျောင်းမှာ12လပိုင်းဆိုရင်နှစ်ဆင့်ကျင်းပါကြရတယ်ပေါ့အဲ့တော့တစ်ဖွဲ့နဲ့တစ်ဖွဲ့ကဒီကတော်ပွဲတွေကျင်းပါတဲ့ဟိုရက်တွေကတော့မတူနိုင်ဘူးကျွန်တော်တို့ကအဖွဲ့တွေအများကြီးရှိတာဟုတ်ဥဆောင်ဆရာတွေမတူကြတဲ့အခါကျတော့သူဥဆောင်ဆရာနဲ့သူကလည်းသူတို့အဆင်ပြေတဲ့ရက်လောက်ကြတာပေါ့အာသူ့အဖွဲ့နဲ့သူကလည်းသူအဆင်ပြေတဲ့ရက်သူလောက်ကြတာပေါ့ဒီလိုမျိုးပေါ့အပုံသေးအဲ့လိုမျိုးတော့မရှိပါဘူးပေါ့1984ပေါ့1984မှာဆိုရင်ကျွန်တော်တို့ဒီအာသာသနာတန်ရှင်းရေးဆိုပြီးတော့เนาะဒီရွှင်ကျော်အပါဝင်ပေါ့ဒီတိုက်ဆရာတွေဓာတ်ဆရာတွေနတ်ဆရာတွေအကုန်လုံးလိုက်ပြီးတော့ဖမ်းနေစီးတဲ့တခိကြုံလိုက်ရသေးတာပေါ့เนาะအဲ့ဒီအချိန်ကမှအာကျွန်တော်အတူချုပ်ပြီးပဲဖြီးလိုက်မှာပေါ့နော်ကျွန်တော်တို့ဒီစေနာရင်ဆရာကြီးကိုပဲမိမောင်းဆက်လိုက်ထိုးပြရမှာပဲဒီဆရာကြီးကနိုင်ငံတော်နဲ့တက်ပြီးတော့သာသနာရေးဝန်ကြီးဌာနနဲ့နိုင်ငံတော်နဲ့တက်ပြီးတော့၃ညီ၃ကဒီဆရာကြီးထွက်ပြီးတော့ဖြည့်ရှင်းခဲ့တာပေါ့အဲ့တော့ဒီဆရာကြီးအဲ့ဒီလိုထွက်ပြီးတော့ဖြည့်ရှင်းခဲ့တဲ့အတွက်ဒီကနေ့အထိဒီရွှေရင်ကျော်ဂိုင်းဟာမပြောက်ပြက်ဖဲနဲ့ရက်တည်လို့ရတာပေါ့အဲ့တော့အဲ့ချိန်တော့ဆရာကတော်ဝဲတွေမကျင်းပါဘူးဘာညာပေါ့စားတဲ့ဒီလိုမျိုးတွေစီကန်းချက်ကတိဖြစ်လာတယ်လေအဲ့တော့ဒီအကြီးအကဲပိုင်းနေရာလဲပဲအတုအယောင်တွေများလာတဲ့အခါကျတော့အစ်စ်တွေကိုပါရောပြီးတော့အတုလို့ထင်သွားတာပေါ့ထင်သွားတဲ့အခါကျတော့ဒီရွှေရင်ကျော်အပါအဝင်တခြားတို့ဒီတိုက်ဆရာဓာတ်ဆရာနတ်ဆရာတွေကသာသနာကိုဖျက်ဆီးနေကြတယ်ဆိုပြီးတော့ဖမ်းတာဖမ်းတဲ့အခါကျတော့ကျွန်တော်တို့စေနာရေးဆရာကြီးကအတုကအတုပဲအစ်စ်ကအစ်စ်ပဲဆိုတာကိုကွဲပြားအောင်ဆရာကြီးလှုပ်ပြခဲ့တယ်ပေါ့လှုပ်ပြခဲ့တဲ့အခါကျတော့အကြီးအကဲတွေလက်ခံသွားကြတယ်ဦးလေနော်လက်ခံသွားတဲ့အခါကျတော့အဲဒီဆရာကြီးဖြည့်ရှင်းတဲ့အချိန်ခါနေစပြီးတော့ပဲကျွန်တော်တို့ဒီကနေ့အထိပဲဆက်ပြီးတော့ရက်တည်လာခဲ့တာ